အဲ့ဒီအိမ်မှာကမချွတ်မလွတ်တာတွေအများကြီးရှိနေတာ။ငါတို့တတိထားပြီးနေမှရမယ်။ငါပြောတဲ့စကားကိုတသွေးမသွေးနားထောင်ပါကြောက်လေ။ဒီမှာနောက်ထပ်မချွတ်မလွတ်သေးတဲ့လူတွေထပ်ပြီးရှိနေနိုင်သေးတယ်ဗျ။ကျွန်တော်ဆရာတက်ကိုတိတ်တူကြအောင်ပြပကနားတော့တရားမပြည့်နိုင်သေးဘူး